Hello, hello, one mingla. Channel dinner view was so Georgie Illustrator the movie or athlete commentary the logo leo to below Soluyan and so channel me out without me. Okay, Bramazon in a chocolate quiv only wrote channel Bantune live set high. Get him much of quiv only or Bantune live set high. Okay, I wrote Joro Bramazon in a deed to a logo say go to Semebona. Okay, so go say go some of it jaw or dang at coos, you like me, bona. Or dang a old love you like me. Do Joe famous one, stove better, okay. Famous to Johnson, stove a melee better like me. Okay, one beat the last of Yavi. Okay, you yada we so no miss you the elegantly macho, a man cook payame, but no error, Panturia anima and Cabine anima. So the do you send a match, and I'm at could be like one of your direct selection to you may. We will I make you, Joe August, Sigo Fibio, Terely August, like one. Okay, so I will do it only with a ram, Wyame, one of the city Vasimas, you know, Dinama, the go wine in a map, Bonilla than in Dinama, a wine on Yari Halibare, rounded on Alibare, the Maro, Genoa, CSC, my bow, bono, and Joro, a Ferian, a bit of Wyme, a Ferian, a bit of Jorima. A style item, style item, rounded corners was here, bona. I allow your preview nebio, a low the likely to YG mebona. Name me up, bona, occasional full of wine mebona. The wine with our so the Augie at our wine here, bona, the Augie at our wine here, Arena Machon only with time, bona. I know Joro affair could don't meet our so the fene, the Conadico. Because I don't know how to object any block. I spend low on me, bona. Okay, I love without so not Dali or Jonelli, Chica on Chona me, bona. So much better Joe dies letting do next level me. Piro a Pandulin at Dinama, a medical be like bona. Baby at Ali, Joe Agu, Nenelli switch like bona. Okay, as well Lobonelli Yada, bona. Okay, I love Yada, we shall not do it young Leo, Joe do him. To my body at Dion a pea like Mavona Mutu, you be all I know about doing it, do a young Leo, the chap pea like Mavona. Okay, Aluada, we saw not how copy Guma bona. Copy Guma Peter, the control C, be all same up, then charge and Peter, control F to be on name like so in Jody map, Nakupia Divana. Okay, the Loyada we saw no affair anima, party anima, observe a good neighbor, preview, Calilobio. Aku cycle who Kolo Jalacleta Meloyare, bona. General Abian who, Gajina Peter, do you observe Buckley who, and I be allowed Halame, bona, that's when the Lubozana Yada, bona. Allo Yada Visono, Ara, do ye do my affecina Peter, object and a biro, a spare beer and low lime, low beer two, now go Boama, bona, now go Boama Peter, right click on a biro, Joe, send to Vego Nela, arena and biro, send to Vego Nela, bona. Okay, alone in the Kama, so in time, the Kuya Labi, I allow to a few only beat Halime, bona. Okay, that's so in Yadavi. Kayadavi so in Adakuni, Joe Dima, the line of Shame, bona, Ero Joe, Sacramento Leo, Joe Togume, don't we all the Lalavani, Joe Chess Switch Alibona. Okay, I did not gonna tell him do so clear and may only to pull out P live, bona. Okay. Baby, Joe, the few lion camera period, Joe, a few Joe Dima, as Lelo Bio, Lion Slelo Bio Dima, for find anima, device or any like one. Get the vice or navy or Joe, angry labor, that's so in Joe, no by life. Okay, hello Joe. Panama by Mao, Panama by Joe, the end of Badulina, the only key like me, okay. Okay, at Joe, not a cool in nature, a few line labor march or redang say a lego, Joe several at a bono, Joe redang any young secret. Several at 2 years ago, Joe and the young lady beat Halame, bono to a young lady. Okay, Peter Bisono, I the secret, Joe order Fibido, Cologele and it halal Cleo, Joe order Fibio copy Wame, bono. Okay, Pramatico copy with Avidavis on other cool new, control D, Subio, Joe lego loud makes you a low lime, bono. Okay, Alaria, take the menu so you know, Slelo Bio, align distribute mato, you like, no? Okay, that's why do a cycle and yano, Nenelo GB like me, no?
โอเคအဲ့လိုကြည့်ပြီးတော့ပြီဆိုရင်တော့ကျွန်တော်တို့ကဒီအဖြူအောင်လေးနဲ့အနီအောင်လေးကပိုင်းဖြတ်ရမှာပေါ့နော်အဲ့တော့ပိုင်းဖြတ်ရမှာဖြစ်တဲ့အတွက်ကျွန်တော်အဖြူအောင်ကနေပြီးတော့အနီအောင်လေးကိုပိုင်းဖြတ်ရမှာဖြစ်တဲ့အတွက်ကျွန်တော်အောက်ကအဖြူအောင်စိတ်ကလေးကိုကျွန်တော် copy ကူးဖို့လိုအပ်တယ်ပေါ့နော်အဲ့တော့ control C ပြီးတော့ control F ပေါ့နော် control F နှိပ်ခြင်းအပြင်ဒီစိတ်ကအပေါ်ကိုရောက်လာလိမ့်မယ်ပေါ့နော်အဲ့လိုအပြောင်းလာခဲ့ဘူးဆိုရင်တော့ right click ကနေပြီးတော့ကျွန်တော်ဒီမှာ array နဲ့ကနေပြီးတော့ array နဲ့ကနေပြီးတော့ bring to front ကိုနှိပ်လိုက်တာဖြင့်အပေါ်ကိုရောက်လာလိမ့်မယ်ပေါ့နော်โอเคအပေါ်ရောက်လာပြီဆိုရင်တော့ IFU လေးရဲ့အဖြူစိတ်ကလေးရဲ့အောက်ကrectangle ရဲ့အနေအောင်လေးခုလေးကို select လုပ်လိုက်ပေါ့နော် select လုပ်ပြီးတော့ကျွန်တော် pathfinder ထဲမှာစီးတဲ့ cross ဆိုတာလေးကိုသုံးမှုလိုက်ပေါ့နော်ဒါဆိုရင်ကျွန်တော်အနီ line နဲ့အဖြူ line တွေကauto ပိုင်းဖြတ်သွားပြီပေါ့နော်โอเคဒါဆိုရင်ကျွန်တော်ပထမတစ်ပိုင်းအနေနဲ့ပြီးသွားပြီပေါ့နော်နောက်တစ်ခုအနေနဲ့ကျွန်တော်စောနာအပေါ်မှာ copy ကူးထားတဲ့အားလေးကိုကျွန်တော်ပြန်ပြီးတော့အယောင်ပေးဖို့လိုအပ်တယ်ပေါ့နော်ကျွန်တော်အဖြူအောင်လေးပေးလိုက်မယ်ပေါ့နော်အဖြူအောင်လေးပေးပြီးတော့သူ့ရဲ့စိတ်ကိုကျွန်တော်တီးဖို့လိုအပ်တယ်အဲ့တော့စောနာလိုပဲ effect နေပြီးတော့ပါရဲကနေပြီးတော့ offset bar ကိုသုံးပြီးတော့ဒီခါဆိုတော့ဒါကိုတီးရမှာဖြစ်တဲ့အတွက်ကျွန်တော်အထက်ကိုကျုပ်အောင်ပါပေါ့နော် offset မှာရှိတဲ့သူ့ရဲ့တန်ဖိုးကို minus ဘက်ကိုဆော့မှာဖြစ်တဲ့အတွက်ကျွန်တော် minus မန်နဲ့ကိုလိုချင်လောက်ထိဆော့လိုက်ပေါ့နော်ဆော့တဲ့ခါမှာဆိုရင်သူ့ရဲ့စိတ်ကအချုံးပုံစံလေးပေါ့နော်ဒီလိုပုံစံလောက်လေးကိုကျွန်တော်ဆော့လိုက်မယ်ပေါ့နော်โอเคဆော့ပြီးသွားပြီဆိုတော့သူ့ရဲ့ site ကဒါသေးသွားဖြစ်တဲ့အတွက်ကျွန်တော်ပြန်ကြည့်ဖို့လိုအပ်တယ်မကြည့်ခင်မှာ expand appearance လုပ်ဖို့လိုအပ်တယ်ပေါ့နော်โอเคအဲ့လိုလုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒါကို order ရဲ့ sheet ကိုနှိပ်ပေါ့ order sheet ကိုနှိပ်ပြီးတော့အမစ်စီကိုဒါကိုကြည့်မှသူရဲ့အချိုးကြကြကြည့်မှာပေါ့နော် order sheet ကိုနှိပ်ပြီးတော့ကိုလိုချင်တဲ့ကလေးကိုကျွန်တော်နည်းလောက်ကြည့်ပေးလိုက်မယ်ပေါ့နော်โอเคဒီလောက်ဆိုရင်ကျွန်တော်အဆင်ပြေသွားပြီပေါ့နော်ဆင်ပြေသွားပြီဆိုရင်တော့ကျွန်တော်ဒီနာမှာကျွန်တော်ဒီခွေးရုပ်ကလေးကိုစမ်းပြီးတော့ထည့်ကြည့်မယ်ပေါ့နော်ခွေးရုပ်ကလေးကိုဒီရဲ့ fuse ကလေးမှာနေရာလေးကိုရာနေမယ်ခွေးရုပ်ကလေးအောက်မှာရောက်နေဆိုရင်ကျွန်တော်အပေါ်တင်လိုက်ပေါ့နော်โอเคအပေါ်တင်ပြီးတော့သူ့ရဲ့ site ကလေးကိုကျွန်တော်နည်းနည်းလောက်သေးလိုက်မယ်ပေါ့နော်ဒါဆိုရင်တော့ကြီးနေဖြစ်တယ်နည်းနည်းလောက်သေးလိုက်မယ်ခွေးရုပ်လေးရှင်းသွားပြီဆိုရင်ဒီအပေါ်လေးမှာကျွန်တော်ဒီတွန်ဝင်းလေးတွေနဲ့အောက်ဝိုက်ကလေးတွေပြီးတော့ရှိရပါတော့အဲ့လေးကိုကျွန်တော်ဖန်တီးမှာဖြစ်တယ်စိတ်ထဲကနေပြီးတော့ elite 2လေးကိုကျွန်တော်ရွေးလိုက်မယ်ပေါ့နော်ဘယ်ရဲ့ပုံစံလေးဖန်တီးမယ်သူ့ကိုကျွန်တော်ဒီ face မထည့်နဲ့ပေါ့နော် stroke ကိုပဲကျွန်တော် stroke နဲ့ပဲကျွန်တော်အလုပ်လုပ်မယ်ပေါ့နော်အဲ့တော့ကျွန်တော် face ကိုနမ်းထားမယ်ပြီးတော့ stroke ကိုတော့ကျွန်တော်အနဲ့ရောင်လေးပေးထားလိုက်မယ်ပေါ့နော်ပေးထားလိုက်ပြီးတော့သူ့ကို order ဖိပြီးတော့ copy ပွားလိုက်မယ်ပေါ့နော် order လေးဖိပြီးတော့copy ပွားလိုက်မယ် copy ပွားတဲ့အခါမှာဆိုရင်ကျွန်တော်အနည်းအမြင်လေးပေါ့နော်သူ့ရဲ့ပုံစံလေးဒါအနည်းအမြင်လေးကိုကျွန်တော်လုပ်မယ်လုပ်ပြီးတော့နောက်တစ်ခုအနေနဲ့ကျွန်တော် rectangle လေးကိုဆွဲမယ်ပေါ့နော် rectangle ကို CC လေးဆွဲမယ်ပေါ့နော် C မျောလေးခုလိုပုံကျွန်တော်ဆွဲတဲ့ပုံစံမျိုးလေး C မျောလေးဆွဲမယ်ဆွဲတဲ့အခါမှာဆိုရင်သူ့ကိုတစ်ခုနဲ့တစ်ခုဟာထိဆက်နေပါစေပေါ့နော်အဲ့ဒါမှပဲကျွန်တော်အလုပ်လုပ်တဲ့ကအဆင်ပြေပါပေါ့နော်ပြီးတော့နောက်ဒီဘက်ကဘဲကိုတစ်ခုကို copy ပွားလိုက်ပေါ့နော် copy ဒီ select လုပ်လိုက်ပေါ့နော်select လုပ်ပြီးတော့ reflect tool ကိုသုံးပြီးတော့ rectangle ရဲ့ element center မှာကျွန်တော် order လေးတစ်ချက်ထိလိုက်ပေါ့နော်ထိပြီးတော့ vertical ရေးပြီးတော့ copy နှိပ်လိုက်ပေါ့နော်ဒါဆိုရင်ဒီလိုပုံစံရသွားပြီရသွားတဲ့အခါမှာအကုန်လုံး၄ခုစိတ်၅ခုလုံးကချိတ်ဆက်နေဖို့လိုတယ်အဲ့လိုချိတ်ဆက်ပြီးဆိုအကုန်အလုံးကို select လုပ်ပြီးတော့ဒီ pathfinder ထဲမှာရှိတဲ့ unite ကိုလုပ်လိုက်ပေါ့နော်ဒါဆိုရင်အကုန်လုံးပေါင်းဆက်သွားပြီပေါ့နော်အဲ့လိုပေါင်းဆက်သွားပြီဆိုရင်တော့သူရဲ့ logo စိတ်တဲ့ကိုဒီထက်ကြည့်မယ်ပေါ့နော်โอเคအဲ့တော့သူ့ရဲ့စိတ်ကလေးပုံစံလေးနဲ့ကိုက်ညီအောင်ကျွန်တော်သေးတင်တာသေးမယ်ပေါ့နော်သေးပြီးတော့ပြတင်တာလေးကိုနည်းနည်းလောက်ပြလိုက်မယ်ပေါ့နော်โอเคဒီလိုအနေထားရသွားပြီဆိုရင်တော့ကျွန်တော်တို့ဒီအပေါ်ကနေပြီးတော့အောက်ကအဖြူစိတ်ကိုဖြတ်ဖို့လိုအပ်တယ်ပေါ့နော်အဲ့တော့အဲ့နှစ်ခုလုံး select လုပ်ပြီးတော့ pathfinder ထဲမှာစီးတဲ့ minus front ဆိုတာနှိပ်လိုက်ပေါ့နော်ဒါဆိုရင်သူ auto ဖြတ်သွားလိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်လိုချင်တဲ့ပုံစံလေးတိုင်းရသွားပြီပေါ့နော်နောက်တစ်ခုအနေနဲ့ခွေးရုပ်ကိုလည်းထိုနည်းတူပဲခွေးကိုပေါ်တင်ဒီလိုခွေးရုပ်ကိုတန်းလုပ်လို့မရဘူးဘာလို့လဲဆိုရင်စောနာ minus front လုပ်တဲ့စိတ်ကလေးထဲမှာဒီရောgroup ဖြစ်နေရပေါ့နော်အဲ့တော့ပထမဆုံးနေအဲ့ဒါကို ungroup လုပ်ဖို့လိုအပ်တယ်ပေါ့နော် select လုပ်ပြီးတော့ ungroup ပေးလိုက်ပေါ့နော် ungroup လုပ်ပြီးတော့အဲ့ဒါမှပဲကျွန်တော်ခွေးရုပ်နဲ့အောက်က view စိတ်နဲ့ကိုကျွန်တော်ပေါင်းဆက်လို့ရမှာပေါ့နော်အဲ့ဒီတစ်ခုကိုကျွန်တော် select လုပ်မယ် pathfinder ထဲမှာစီတဲ့ minus front ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီလိုပုံစံလေးရသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်ခက်တဲ့ပိုင်းပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ကျွန်တော်ကျယ်လေးတွေကိုဖန်တီးဖို့ပဲကြံတော့တယ်ပေါ့နော်ကျယ်လေးတွေဖန်တီးတာဖြစ်တဲ့လွယ်တယ်ပေါ့နော်သူ့ရဲ့ကျယ်ကတော့၅ခုဖြစ်တဲ့အတွက်
ကျွန်တော်ဒီစိတ်ထဲမှာရှိတဲ့ star tool လေးနဲ့ alert ကိုဖန်တီးလို့ရမယ်ပေါ့နော်အဲ့တော့ star tool လေးကိုကျွန်တော်နှိပ်လိုက်မယ် star tool ကိုနှိပ်တဲ့အခါမှာဆိုရင် keyboard က mouse ဒီ mouse ကိုမလုတ်ခင်မှာသူ့ရဲ့ side အနေအများကိုကျွန်တော်ဒီ keyboard က down arrow နဲ့ဒီအနေအများလုပ်လို့ရတယ်ပေါ့နော်နောက်တစ်ခုကじゃဒီကျဲရဲ့ဒုတယ်ပေါ့နော်အကြီးသေးလုံးချင်တယ်ဆိုရင်တော့ control ကို keyboard ကနေ control ကိုဖိပြီးတော့မိတ်ဆွေတို့အကြီးသေးပြုလုပ်လို့ရတယ်ပေါ့နော်ဒါဆိုရင်မိတ်ဆွေတို့ကိုစိတ်ကြအကြီးသေးပြုလုပ်လို့ရတယ်သူ logo ထဲမှာတုံးထားဆိုရင်သူ့ရဲ့ဒုတယ်ကအများကြီးမကြီးဘူးပေါ့နော်အဲ့တော့သူတတ်မှတ်ထားတဲ့သူဆွဲထားတဲ့ပုံစံလေးတိုင်းကျွန်တော်တို့ command ကြီးနဲ့ကျွန်တော်ဆွဲချမယ်ပေါ့နော်โอเคခုနေထားလောက်ကြော်ကြိုက်ပြီဆိုရင်တော့သူကျွန်တော် logo စိတ်ထဲကိုသွားပြီးတော့ချမယ်ပေါ့နော် site ကိုကျွန်တော်အများကြီးလဲမသိနေပေါ့နော်သူ့ရဲ့ site နဲ့ဝင်အောင်လို့မကြည့်မသိပြုလုပ်ပေါ့နော်ကိုယ့်ရဲ့အမြင်လေးနဲ့comment ပြီးတော့မကြည့်မသိပြုလုပ်မယ်ပေါ့နော်โอเคဒီဘက်မှာဆိုရင်သူ့ရဲ့ logo ကို3ခုစီလုပ်လို့ရမယ်ပေါ့နော်3ခုကျဲ3ခုချရမယ်ပေါ့နော်โอเคချတဲ့အခါမှာဆိုရင် order လေးဖိပြီးတော့ order နဲ့ copy ပါပြီး C ကလေးနဲ့ထိပြီးပေါ့နော်အဲ့ဒါမှပဲတစ်ဖြောင်းနဲ့တောက်မှာပေါ့နော်โอเคကျွန်တော်ခုလိုမျိုး line တွေပေါ်နေခြင်းနဲ့ဆိုရင်တော့ဒီ view တွေကနေ smart guide ကိုဖွင့်ထားဖို့လိုအပ်တယ်ပေါ့နော်โอเคဒီအပေါ်လေးမှာတစ်ခုပေါ့နော်โอเคဒီမှာဆိုရင်တော့ကျွန်တော်ကျယ်တွေကကြီးနေတယ်ပေါ့နော်ကြီးနေတာဖြစ်တဲ့နေရာကြီးကတော်တော်ကြီးပြုတ်သိမ့်နေရပေါ့နော်ပြုတ်သိမ့်နေရဖြစ်တဲ့ကြောဒီသူ့ရဲ့ site ကလေးကိုပြန်သေးဖို့လိုအပ်တယ်ပေါ့နော်ဒါမှပဲအဆင်ပြေအောင်ပုံရင်logo ရအပြည့်ညံ့နေတာပေါ့နော်အဲ့တော့ကျွန်တော် site ကလေးကိုကျွန်တော်နည်းနည်းလောက်သေးလိုက်မယ်ပေါ့နော်သေးပြီးတော့ဆွမ်းနာလိုပဲကျွန်တော်တစ်ခုချင်း copy လိုက်ပွားလိုက်မယ်ပေါ့နော်အပေါ်လေးမှာတစ်ခုပေါ့နော်โอเคဆိုရင်တော့ကျွန်တော်ဒီမှာ logo လေးကတော့အောင်မြင်စွာပြီးသွားပြီပေါ့နော်ဒီထဲမှာဆိုရင်ဒီသူသုံးထားတဲ့ anchor ရက်တွေနဲ့ညီအောင်ကျွန်တော်အတတ်နိုင်ဆုံးလိုက်ညီပြီးတော့ကိုတီးထားတဲ့နီလန်းလေးနဲ့သုံးပြီးတော့ဒီမျိုး logo လေးဆွဲတာပေါ့နော်โอเคအဲ့တော့ဒီ view လေးကမိတ်ဆွေတို့အတွက်အထောက်အကူတစ်ခုဖြစ်လိမ့်မယ်လို့ကျွန်တော်ဘက်ကမျှော်လင့်ပါတယ်โอเคအဲ့တော့အဆုံးထိကြည့်ပေးခဲ့သူအားလုံးကျေးဇူးအထူးတင်ပါတယ်ခင်ဗျ